နိုင်ငံတော်ဝန်ကြီးချုပ်အနေနဲ့မလေးရှားမှာဖက်နှက်တိုက်တဲ့စာအုပ်စီကကျွန်တော်တို့ပြည်သူလူထုတွေကိုပြန်ကြည့်ပါဗျာနော်အဲ့ဒါအဲ့လင်မယားကိုတပည့်တော်ဖမ်းတာနော်တပည့်တော်ဖမ်းတာရှင်ဗျာအေးဆေးဆေးမနေရှင်ဗျာတွေ့မယ်အဲ့ဒီလိုမျိုးဖြတ်ညက်ကလုပ်ပြီးတော့တယောက်မှမသေးပါဘူးဆိုပြီးတော့မိသားစုဝင်တွေတယောက်မှမသေးပါဘူးပြောလို့ကျွန်မကဗီဒီယိုပါဘာလို့ပြည်သူလူထုမတင်တာလဲမေးတယ်မေးတဲ့အခါမှာနစ်ဆောက်လို့လားတင်ညင်တာတင်မယ်ဆိုပြီးကျွန်မကိုပြောတယ်ပြောရုံနဲ့မကလို့ကျွန်မကိုတကူတကချက်ပေါက်ထီလာပြီး CBD ပြပါပြီးတော့နင်ကဘာကောင်မှလည်းနစ်ဆောက်ဘူးပါလို့လားနစ်ဆောက်ချောင်းပါလို့လားရန်လာထောင်နေကျွန်မကိုဖေးတွေဖာတွေနဲ့ဆဲဟိုင်အားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Creation Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုကျွန်တော်တင်ဆက်ပေးချင်တဲ့သတင်းကတော့ဘောမာတွေရဲ့ကြီးကွယ်ခန်းလေးပဲဖြစ်ပါတယ်เนาะအဲ့တော့အထူးတူမပြောတော့ဘောမာတွေပေါ့နော်ဒီ NASA ကလေးဒီရခိုင်မှာဖြစ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့เนาะဘယ်လိုမျိုးကြီးကွယ်နေလဲဆိုတော့တစ်ချက်သွားမှ Reaction လုပ်ကြည့်လိုက်အောင်เนาะဒီနေ့နောက်24ခုနဲ့ဂျွန်လ10ရက်ရခိုင်ပြည်နယ်အလဲတန်းကျော်ကနခခ4နဲ့နခခ9တရင်နေကြာရမင်းရတာတော်တော်ကိုရှင်းလာရပါတယ်တတော်ကိုစိတ်နှလုံးနဲ့ကြေဝဲရပါတယ်ကျွန်မတို့ဒီကိစ္စမှာတချို့လောပြီးတွေကတော့ဒီသားတွေကတော့မြန်မာရောက်ပြီးမယ်အခုဆိုရှယ်မီဒီယာမှာလူမှုကွန်ရက်တွေမှာပြန့်နေနေတဲ့ရုပ်သံပိုင်းတွေကတော့မြင်ရကြားရတာအာဟုတို့လည်းများတယ်ဒေါသလည်းထွက်ရတယ်စိတ်မကောင်းလည်းဖြစ်ရတယ်ဆိုတော့ကဲနော်ချမ်းစီတော့မှာတော့တော့ကိုတက်ကိုပြန်ဖြတ်နေတယ်လောက်ရမျိုးဆိုရင်တော့ကျမတို့ပြည်သူတွေကအင်မတန်မှယုံပါတယ်မုန်းပါတယ်ကဘာမီးလောင်လို့သားကောင်ချနေနေဆိုတာအဲ့ဒါခေါင်းရှောင်နေရဲ့လက်တုံးစကားခေါင်းဆောင်ဆိုတာဘတော့မှဒီစကားမျိုးမပြောရဘူးဆိုတော့အဲ့ဒီအလေတန်းကျော်ကိစ္စเนาะနခခလေးနခခကိုနော်မိခိုလေးရဲမေတွေနဲ့ကလေးတငယ်တွေဆက်လီတိမ်းမောက်တဲ့ဖြစ်စဉ်နဲ့ပတ်သက်လို့ကျမတို့အဖြစ်မှန်ကိုသိကြပါတယ်တိုင်းမူနေနဲ့ဒီကိစ္စကိုအသေးစားဆုံးသက်စစ်ဆက်ဖော်ထုတ်ဖို့လိုအပ်ပါတယ်ကျမတို့ပြည်သူတွေဖြစ်မှန်သိကြပါတယ်ပြီးခဲ့တဲ့ကြောက်တော့ကိစ္စတုန်းကလည်းပဲဘာလို့လို့ညာလို့လို့နဲ့ဟိုးလို့လို့ဒီလို့လို့နဲ့ဖုံးပြသွားတယ်နော်ကြောက်တော့ကိစ္စပြီးခဲ့တဲ့ဖေဖော်ဝါရီ10ရက်နေ့တုန်းကရဟိုင်းကအေးရထုတ်ပြန်တာစက်ကောင်စီရဲ့ကန့်ထိုးရရင်နဲ့နေပြီးသုံးစင်းကိုတူတူအပြတ်သက်ချိန်မုန်းနိုင်ခဲ့တယ်လက်နဲ့ချဖို့ပြောပေမဲ့လက်နဲ့မချဘဲစစ်ရရင်ကနေထွက်ပြေးသွားတဲ့ရန်သူတွေကိုမြစ်လမ်းကြောင်းတစ်ချောင်းမှာမြစ်ကြောင်းတစ်ချောင်းမှာတက်ရောက်မကျန်လိုက်လံချိန်မုန်းခဲ့ပါတယ်ကျူးလွန်တဲ့တရခံကိုယ်တိုင်ကအဲ့ဒီလိုထုတ်ပြန်ပေမဲ့လက်ရှိ NASA ကအိမ်ဆောင်ဆိုတာတခွန်းမှမဟုတ်ဘူးဗတင်းမဲ့ပြန်ကြရေးခေါင်းသာဘိုးချုပ်စော်မဲထွန်းနှာစေးနေတဲ့တလုံးမှမဟုတ်ဘူးနော်ခေါ်လို့ဒီလိုလိုနဲ့ဖုံးပြီးဒီကိစ္စကိုကျွန်မတို့လုံးဝလက်သက်မခံနိုင်ပါဘူးဒါဒီခြေနိုင်ဆိုတော့အမကုတ်တော်မစိုးသေးဘူးနော်ဒီပါလေကျော်စိုးအရင်အခြေအနေပေါ့နော်အခုကျော်စိုးတော့လုံးဝဘောမဆက်ပြီးသွားပြီပေါ့နော်အခုကျော်စိုးအရင်အခြေအနေဖြစ်လာတယ်နော်သူလည်းအဖြစ်မှောင်ကျွန်မတို့ပြည်သူတွေသိကြမှာလေနော်အကြကြအကြကြဆိုပြီးမြန်မာစကားတော့အပြတ်တောက်မှန်အောင်မပြောတတ်ဘဲနဲ့ထားထားပြီးမရှင်းမနဲ့အာကုတ်တော်များရဲ့နားထောင်ရတာကဲနော်ဆိုတော့ဒီကိစ္စကကျွန်မဒီကိစ္စကိုကျမတို့ပြည်သူတွေအနေနဲ့ကအဖြစ်မှန်ကိုသိကြပါတယ်။ချန်စီကိုထင်းခွင်နေတဲ့လောက်ရံလို့ဆိုရင်တော့တော်တော်ယုံဖို့ကောင်းပါတယ်။နော်အဖြစ်မှန်ကိုနောက်မှဗီဒီယိုဖိုင်တင်ပေးပါမယ်ဝင်ကြည့်ပါ။နော်ဒီကိစ္စနဲ့ဆက်ဆက်ထဲမှာ Telegram ကနေပြည်တော် channel ဆိုပြီးသတင်းတွေတင်နေတဲ့ channel နဲ့မပူတူနဲ့ဘာဖြစ်တာလဲဆိုပြီးတော့ကျမကိုဝိုင်းမိမိကြတယ်။မေးတဲ့ထဲမှာကျမဆရာတော်လည်းပါတယ်။ပုံဆက်တယ်။ဒါကမှလေးဘာဖြစ်တာလဲ။ဘာဖြစ်တာလဲဆိုရင်ကျမလေးတော်လုံးလေးစကားတူရှေမှာပြောကြအောင်ဒါအပြစ်တားလဲဆိုလို့ရှိရင်အခုအဲ့ဒီကိစ္စနခခလေးနခခကိုဒီဆက်လေတိတ်မောက်တဲ့ကိစ္စကိုတင်းနေတင်းတဲ့ခါကျတော့ तू ကမိသားစုတွေကို20တဝူကိုကယ်တင်နိုင်ခဲ့ပါတယ်တယောက်မှမသေးပါဘူးဆိုတော့အော်တကယ်ကြီးလားပေါ့ကို့မှာတော့စိတ်အေးသွားတာဒါပေမဲ့ဗီဒီယိုဖိုင်ကိုကြည့်တော့အပြည့်စုံမပါဘူးအဲ့ဒါကြောင့်မလို့ဘာလို့အပြည့်စုံမတင်တာလဲမေးလိုက်တယ်ကျွန်မတို့အဲ့ဒီဗီဒီယိုဖိုင်ကပထမတစ်ပုဒ်ကအပြည့်စုံမပါလာဘူးနော်နောက်တစ်ပုဒ်ကျမှအပြည့်စုံပါတယ်ဗီဒီယိုဖိုင်တက်လာမှာတို့တွေကြည်ခွဲကုန်တာပေါ့နော်ကျွန်မရှင်းမှလည်းမေးထားတာတွေအများကြီးရတယ်တချို့ comment တွေဆိုလို့ရှိရင် तू ဟိုနင်းနင်းနာနာပြောဆိုပြီးဆဲထားတာနော်တရားမမသေးဘူးကိုမိသားစုဝင်တွေအကုန်လုံးကဲတင်နိုင်တယ်ပြောပြီးဗီဒီယိုဖိုင်ချတော့ဖြတ်ညက်ကကြီးဖြစ်နေတယ်အပြည့်စုံမပါဘူးအဲ့ကြောင့်မလို့အပြည့်စုံပါရဲ့ဗီဒီယိုဖိုင်ကိုကျွန်မကွန်မန့်မန့်လိုက်တယ်ဒီထဲမှာပြောနေတယ်လူတွေကဘယ်သူတွေလဲဘာလို့အပြည့်စုံမတင်တာလဲကျွန်မမေးတယ်မေးတဲ့ခါကျတော့သူ့ကိုကျွန်မအပေါ်မှာသူ့ကိုကွန်မန့်နေမှန်ပြီးတော့ဆဲထားတဲ့ဟာတွေအကုန်လုံးကျတော့ကြော်ပြီးတော့ကျွန်မကိုသူကမေးတယ်နစ်ဆောက်လို့လားတဲ့တင်းညင်းတာတင်မယ်နစ်ဆောက်လို့လားတဲ့ငါ့ channel နဲ့နည်းနည်းပါဆိုင်လေဟောတင်းစုံတင်းနဲ့စစ်တင်းနေတင်းနေဆို public ကြီးနဲ့တင်းနဲ့ comment box တွေ man box တွေဖွင့်လာတယ်ဆိုတော့ကျမတို့ကစစ်တင်းနေသိကျင်တဲ့လူတွေကျမတို့လိုစစ်ရေးနိုင်ငံရေးစိတ်ဝင်စားတဲ့လူတွေတင်းနေဝင်ဖတ်တယ်အဲ့ဒါကငါ channel နဲ့နေနဲ့ပါဆိုင်နေငါ့ဖက်နေကတင်းနေတာတင်းမဲ့နစ်ဆောက်လို့လားဆိုတော့ထပ်ပြောရင်ရန်ဖြစ်ဖို့ပဲရှိတယ်ဩဆိုတော့ကျမဩကို့အချင်းချင်းပဲဆိုကျမတီးခံလိုက်တယ်ဘာမှထပ်မပြောတော့ဘူးဟိုကလိန်နေတာလေလိန်နေတာကိုသွားဖော်သလိုဖြစ်နေတာဟုတ်ပြောခံမှာဘာမှမတွေ့ရင်ဒါပေမဲ့ကျမကိုချက်ပေါက်ထီလာပြီးဒုက္ခကလာဆင်းတယ်နေရပါကောင်းပါလေနစ်ဆောက်လို့လားနစ်ဆောက်ဖို့ပါလားကျမရန်လာထောင်တယ်န
เนาะจม้าเปลี่ยนပြောတယ်အစင်းပြောင်းပြောင်းမရအောင်ဖားတွေဖေးတွေနဲ့ဆဲတယ်จม้าတို့ဆိုတော့သူစဲလို့จม้าပြန်ဆဲပြီးလိုက်တယ်သူကจม้าကိုဖေးနဲ့ဆဲจม้าသူမေးနဲ့ပြန်ဆဲပြီးလိုက်ဆိုတော့အဲ့ဒီကိစ္စဒီမှာနေပြီးွားဆိုတော့จม้าတေးလိုက်ပြီးနောက်ဆိုရင်သူ့ရဲ့နေပြီးတော့ channel จม้าဝင်မကြည့်တော့ဘူးเนาะဝင်မကြည့်တဲ့အတွက်ဘာမှပြောစရာလည်းမလိုဒီကိစ္စဒီမှာပြီးပြီးနင်းနဲ့ငါနဲ့ဒီကိစ္စဒီမှာပြီးပြီးဒီစကားဒီမှာပြီးပြီးတကယ်တော့သူကจม้าအရင်ရန်လာထောင်းပြီးဖေးတွေဖားတွေနဲ့ဆဲတာเนาะဆိုတော့จม้าသူ့လည်းတခါလဲပြောလိုက်ပြီးဒီစကားဒီမှာပြီးပြီးစကားကုန်ပြီလို့ကျွန်မပြောခဲ့တယ်ဒါပေမဲ့မကုန်ဘူးကျွန်မကိုထပ်ပြောတယ်သူကျွန်မသူပြောတာကိုမကြည့်တော့ဘူးပြီးသွားပြီလည်းမကြည့်တော့ဒါပေမဲ့သူ့ရဲ့နေပြီးတော့ channel ဆိုတဲ့ဟာကြီးကနေကျွန်မကိုဟာမဟုတ်ဘူးဆိုတာမဘာသာရောင်ရောင်မျိုးချီရောင်ရောင် line ပေါ်မှာပေါ်ပြင်လုပ်ပြီးတော့ခြုံကြွားနေတယ်ဆိုပြီးတော့ပို့ကြီးကောက်တယ်နေကျွန်မကိုကျွန်မကိုကောက်တယ်ပို့ကောက်တယ်ပေမဲ့ကျွန်မက तू channel ကိုကျွန်မမကြည့်တော့လည်းတော့မသိဘူးအဲ့ဒီ comment တွေထဲမှာတင်းလိုက်တော့အမှပြောဆိုလာတဲ့ man လေးတွေရှိတယ်ကျွန်မဝင်မကြည့်တော့မသိတော့တချို့ comment တွေချုံတူတွေကထုံးဆက်ပြီးတော့တမန်တော်မိတာပြဿနာပါဖြစ်တာလေရောဘာဖြစ်တာလဲဆိုဒီလိုပါပဲเนาะအဲ့ဒီလိုမျိုးဖြင့်ညက်ကလှုပ်ပြီးတော့တယောက်မှမသေးပါဘူးဆိုပြီးတော့မိသားစုဝင်တွေတယောက်မှမသေးပါဘူးပြောလို့ကျွန်မကဘီလိုပိုင်းဘာလို့ပြည့်စုံလို့မတင်တာလဲမေးတယ်မေးတဲ့အခါမှာနစ်ဆောက်လို့လားတင်ညင်တာတင်မယ်ဆိုပြီးကျွန်မကိုပြောတယ်ပြောရုံနဲ့မကလို့ကျွန်မကိုတကူတကချက်ပေါက်ထီလာပြီး CD ထိပါပြီးတော့နင်ကဘာကောင်မှလည်းနစ်ဆောက်ဘူးပါလို့လားနစ်ဆောက်ချောင်းပါလို့လားရန်လာထောင်တယ်ကျွန်မကိုဖေးတွေဖားတွေနဲ့ဆဲဆဲပြီးတော့သူဆဲလို့ကိုစမန်ဆဲလိုက်တဲ့စကားကိုသူနဲ့ကျွန်မနဲ့စကားကုံအောင်ပြောပြီးပြီနောက်ကိုသူ channel ကိုကျွန်မဝင်မကြည့်ဘူးဆိုပြီးတော့စကားကုံပြောပြီးပြီမယ်ကျွန်မကတကူတကကြီးပို့တော်ကောက်တင်ပြီးတော့အာကျွန်မကဟိုမျိုးရှိအောင်ရောင်မဘာသာရောင်ရောင်အမျိုးသားရေးရောင်ရောင်ဆိုပြီးပုံမေးလုပ်နေတယ်ဆိုပြီးတော့ပို့ကောက်တင်လို့ဖြစ်တယ်ပြဿနာပြဿနာကဒါပဲเนาะတချို့ကတွေကเนาะစိတ်ကတိုးနေရတယ်เนาะဒီရခိုင်ကိစ္စကိုကြားပြီးဒေါရထွက်ပါတယ်ဆိုမှအဲ့ဒီအာကုတူတွေကတမောက်ကဲဒါတော့ဘောမဘုတ်တူရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဘဘတူလည်းဘောသာမနေရပါတော့သူရဲ့ဘောမတဲ့အဘတွေရဲ့အထာတွေဘလို့လဲဆိုတော့ तू မသိသေးလားမသိနော်ဖြစ်ညက်ကက်လို့တာအားလုံးကလည်းသိပြီးသားတယ်နော်လိန်ချင်းလို့လို့တာပဲအဲ့ဒါကို तू သွားပြီးတော့ဆဲခံမှာပေါ့ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဇော်ဘွေးကလည်းဘလို့ခြေကွင်းနေလဲတစ်ချက်တော့သွားကြည့်လာနော်အင်းလို့တဲ့ဝင်ကြီးချုပ်ကိုမှကျွန်တော်တို့အကူညီမတောင်းရင်ဘယ်သူသွားပြီးအကူညီတောင်းရမှာပေါ့ဘဘဝင်ကြီးချုပ်ကိုဘေးခေါ်တဲ့လည်းခေါ်ရမှာပဲနော်ခေါ်ခေါ်ငါတော့မခေါ်နိုင်ဘူးစာဝင်းနေရေးပြေးလေစီဖို့ချောင်းလေစီဖို့စံစီစားငရုတ်ချက်တုံးအခြေခံစားတော့ကုန်လေကိုယ့်ရဲ့နိုင်ငံအတွင်းမှာမိတင်းနေတိုင်းကြတဲ့ဖြူချင်းစင်းချင်းညီချင်းဝါချင်းမရှိတဲ့အခြေခံလက်လုတ်လက်စားပြည်သူလူထုတွေအတွက်ပြောပြရခြင်းဖြစ်တယ်နိုင်ငံတော်နာဆာကဝန်ကြီးချုပ်အဘကာချုပ်ကြီးခင်ဗျာကဲစားပြီနော်အမအဲ့ဒီအဲ့ဒီဟာကြီးမရှိရင်ပြီးပြီပွဲအဲ့ဒါရှောက်ပြီးတော့အကူကြီးတောင်းတယ်အဲ့လိုကဘာမလုပ်တတ်ဘူးလေဒါပဇွန်ဆိုတာတထေးသာအရင်တော့4,200အခုတပိတ်တော့9,000လောက်ရှိပြီထောက်ဝက်ပြောတတ်တယ်ငါတလောက်ကအရင်တော့4000လောက်ကအခု9500ဖြစ်သွားတယ်ဒီရချင်းနဲ့တက်တက်တော့18000လောက်ကအခု2400ဖြစ်သွားတယ်နော်ကြက်သား8000ကနေ16000ဖြစ်တယ်နော်စီ9000 2000ကနေပြီးတော့မှ13000ဖြစ်တယ်နိုင်ငံတော်ဝန်ကြီးချုပ်အနေနဲ့မလေးရှားမှာဖနက်တိုက်တဲ့စာအုံးစီကကျွန်တော်တို့ပြည်သူလူထုတွေကိုပြန်ကြည့်ပါဗျာနော်ကျွန်တော်တို့ပြည်သူလူထုတွေကိုပြန်ကြည့်ပါနော်စံစီစားငရုတ်ချက်တွန်လေးတွေကိုအခြေခံစားတော့ကုန်လေးတွေကိုနော်မရှိစင်ရဲနွမ်းပါတဲ့လက်လုတ်လက်စားနော်ပြည်သူလူထုကဒီစံစီစားငရုတ်ချက်တွန်အခြေခံစားတော့လေးတွေကိုမိတင်းစားတော့ပြီးတော့မှသူတို့ရရှိတဲ့အလုတ်ကလေးလုံနေတဲ့ပြည်သူတွေကိုအဘကာချုပ်ကြီးအနေနဲ့ပြန်ကြည့်ပေးပါနော်ဒီကုံစင်းအဘကာချုပ်ကြီးကမတက်နိုင်တော့လို့ဈေးတက်နေတာလေနှုံးတွေကိုဘဒူကထိန်းချုပ်ပြီးဘဒူကလှုပ်နေတာတော့ဒီကုံစင်းနှုံးတွေကအဘပုံရိပ်ကြတယ်နော်နိုင်ငံတော်ဝန်ကြီးချုပ်နာဇတ်ကအစိုးရရဲ့ပုံရိပ်လုံးဝထိခိုက်တယ်နော်ဒီကြတာပေါ့သုံးကြတော့အေးယူရမယ်အခုရွှေဆိုင်နေလိုပဲကဲနော်ထပ်မပြောတော့နော်ဒီတယောက်ကလည်းနည်းနည်းစကားပြောတာရိုင်းဆိုင်နေဆိုတော့ဒါကတော့သူ့အဘကာချုပ်ကြီးအကူညီတောင်းနေတယ်ဒါပေမဲ့လည်းဟိုကဘာမှ idea မရှိဘာမှအသုံးမချလို့ဒီလောက်ထိဖြစ်နေတာကိုသွားပြီးအကူညီတောင်းလဲဘာထုမှမဟုတ်ဘူးနော်ထပ်ပြီးတော့ပဲဈေးကတက်ဖို့ရှိပါလိမ့်မယ်လို့ဟုတ်ကြောနောက်ထပ်ပါနော်ပေါက်ဂရုံးပေါ့နော်ဟိုဟာရေဘော်ရှမ်းလေးပြောသလိုဆိုလောက်ဂရုံးပေါ့နော်လောက်ဂရုံးကအခုသူတို့ဒီဆက်ကဆာအာကူနေပေါ့နော်နတ်ဆက်ကအာကူနေသူကဘုံကြီးတခြားဘုံကြီးတွေကိုဘယ်လိုမျိုးပေါ့နော်အာဒီမင်းဖို့မင်းကြောင်းထက်ကအကြောင်းကပုံမိုက်တယ်ဆိုတဲ့ပုံစံပေါ့နော်ပိုက်ကြီးခွဲနေလို့ဆိုတစ်ချက်လောက်သွားကြည့်လာနော်မင်္ဂလာပါဗျဒါဦးစင်းဒါခရီးထွက်နေနေအခု like ကတော့ဒါရေးကြီးတဲ့ဗီဒီယိုဖိုင်လေးပြောအောင်ပေါ့နော်လိုက်တော့မဟုတ်ဘူးပေါ့နော်ဒါဥစဉ်မြန်မာနေရှင်နယ်ပို့ကနေတင်ပေးမယ်ဘာဖြစ်လို့တင်ပေးမှလဲဆိုလို့ရှိရင်ဒါယာကြီးကကိုကိုကိုပြည်သူ့စစ်နာယကပါလို့ဆရာတော်လို့အမည်ခံထားတဲ့ကိုတော်တစ်ပါးကအကျန်းဖက်ကိုကာပါပေးနေတဲ့အတွက်ကြောင့်ပါအကျန်းဖက်ဖန်ဆီးသွားတာကိုတိုင်ရင်မှုဆက်ဒီတိုင်ရင်မှုဆက်ဆိုတဲ့အနေထားပါတိုင်ရင်မှုကလည်းတိုင်ရင်မှုဆိုတော့လူမှန်ကြသူကတော့တကယ်တချင်ပြပြမရှိရင်လွတ်ပြမယ်ပြရှင်တော့လုံးလို့မရဘူးဆိုတဲ့ပုံစံမျိုးတိုင်ရင်မှုကတော့ဒါခွင့်ဖြစ်တဲ့အတွက်ကြောင့်
ကြည်ကောင်းတော့ပြောလိုက်တယ်လို့ဦးဇင်းတော့တင်ရတယ်เนาะဒါပဲねဒီအချမ်းဖက်တွေရဲ့လက်ချက်ကြောင့်ရဲတွေစသားတွေအပြည့်မဲ့ပြူတွေသေပြီးနေရတာကိုအရှင်ဖျားတိတယ်မဟုတ်လားအရှင်ကဲเนาะတယောက်နဲ့တယောက်အဲ့လိုချချင်တာလေ तू တခြားမဆိုင်တဲ့ခေါင်းစဉ်တွေရှောက်တက်ပြီးလုပ်လို့เนาะဖျားပြည်သူစစ်တွေလည်းတွေ့ပြီးတော့ပြည်သူစစ်တွေလည်းသေပြီးနေရတာအရှင်ဖျားတိကြီးနဲ့ဘာကြောင့်မိုက်တွင်းမဲ့ရတာလဲဆိုတော့တော့တပြီတော့အဖြေရရှာခက်နေတယ်ရင်ဖျားကိုခဏခဏတပြီတော့တစီပေးတယ်မလုံနဲ့မလုံနဲ့ကာပါမပေးနဲ့မပေးနဲ့ဆိုတဲ့အားလေးခဏခဏပြောတယ်အဲ့ဒီကလာကရှင်ဖျားကိုငွေဘလောက်လှူတယ်လဲဖျားဘလောက်မဲ့အဲ့ကလာကရှင်ဖျားကိုငွေဘလောက်ပေးလဲငွေနောက်လိုက်ရင်တော့ရှင်ဖျားတနေ့ဒုက္ခရောက်ပါဗျာဟုတ်ဒါလင်မယားနှစ်ယောက်လုံးတော့လင်မယားနှစ်ယောက်လုံးပါဗျာနော်လေမရနှစ်ယောက်လုံးပါကြเนาะဒါအသက်တွေထောက်ထားတွေကအများကြီးပဲဗျာเนาะဒီဟာတွေကိုတို့ဒီအချမ်းဖက်တွေကိုထောက်ပို့ပေးနေရเนาะဒီအချမ်းဖက်တွေကိုတို့တွေကိပေးနေတဲ့ဝေမန်းလေးနဲ့လွှဲပေးနေရထောက်ထားရည်လဲခိုင်ခိုင်လုံလုံရှိပါတယ်ဘယ်စစ်သားကမှမဖမ်းပါဘူးဘယ်စစ်သားကမှအပြစ်မဲ့ပြည်သူကိုမလုပ်ဘူးဆိုတော့ရှင်ဗျာတီးဖို့လိုတယ်ဒီမှာဒီအကောက်ကဒါဆိုရင်ဒါကာချုပ်ကြီးဆိုတဲ့ကာချုပ်ကြီးကိုဒီမှာတရောထားတာเนาะဒီအကောက်ပိုင်ရှင်ကဒီကောက်ပိုင်ရှင်အကောက်နှစ်ကောက်သုံးကောက်လောက်တုံးနေပြန်เนาะဒါတပြို့တော့ထောက်ထားမခိုင်းလုံးမဲနဲ့ဘသူကိုမှမတရားမလုပ်ဘူးဗျာရှင်ဘုရားကဓာရီကိုတိတိကြီးနဲ့လူမိုင်အားပေးလုပ်နေတယ်ဆိုလို့ရှိရင်တော့အရှင်ဘုရားလည်းမကြတော့ဘူးလို့တပြို့တော့တုံးတတ်ချင်ပါလေဗျာเนาะအများကြီးပါအများကြီးပါသူဒီဟာတွေကိုသူထောက်ပံ့ပေးနေတဲ့ဟာတွေဒီတက်မတော့ဒီဆန္ဒပြရာမှာလူတို့ပါဝင်ခဲ့တဲ့အရာတွေအများကြီးပဲအများကြီးပဲเนาะဒီတော်တော်လေးကိုများတယ်ဗျဒါကိုကာပါပေးနေတယ်ဒါမနေ့ကတော့ဒါဦးဇင်းတို့ဒီထောက်ထားခိုင်ခိုင်လုံလုံနဲ့ဖမ်းတယ်ဖမ်းတော့အောင်မေလန်အောင်မေလန်ဖမ်းတော့ဒီပေါ်တော့ပေါ်လာတယ်ဆိုလားတပည့်တော်ရှင်မြတ်ရှစ်ဆက်ပြီးမှဒါမျိုးဟူဒုဆက်ဒီဘုချုပ်ဆက်ဟူပိုင်ယာဆိုင်ယာဆက်ဒီအကျမ်းဖက်ကလာကိုရှင်ဖေရမွဆလင်လင်မယားကိုတပည့်တော်ကမွဆလင်ဆိုလို့မဟုတ်ဘူးနော်မွဆလင်လို့မဟုတ်ဘူးဒါကလည်းရှင်ဖေရတရင်ကလည်းတို့အတွင်းလူပဲပေးတဲ့အတွက်ကြောင့်တပည့်တော်တို့ဒီဒီလူတွေအကျမ်းဖက်เนาะထောက်ပံ့နေတဲ့ကိပေးတွေဝေမန်းနီးကောက်တွေတပည့်တော်ဒီထဲမှာရှင်ဘုရားတင်ထားတာတွေရှိတယ်အထောက်ထားတွေကနောက်ထပ်ထောက်ထားခိုင်လုံမှုတဲ့အရာတွေလည်းအများကြီးရှိတယ်အဲ့ဒါကိုရှင်ဘုရားကကာပါပေးတယ်ဆိုတော့ဘာငွေတစ်ခုပဲရှင်ဘုရားကြည့်ပြီးကာပါပေးရထင်တယ်အခုတော့မိမဖြစ်တော့လွတ်မြောက်နေတယ်เนาะအဲ့လွတ်မြောက်နေတယ်တကယ်လို့ရှင်ဘုရားဖွက်ထားတယ်ရှင်ဘုရားတင်ထားတယ်ဆိုလို့ရှိရင်ဆံရကိုအပ်လိုက်ပါအဲဟိုအလိုက်ပါဘယ်ဌာနဆိုင်ရာဘယ်သူကမှအပြစ်မရှိရင်မဖမ်းပါဘူးထောက်ထားမခိုင်းလုံရင်မဖမ်းပါဘူးသူတို့အတွက်ဖမ်းတာမဟုတ်ပါဘူးဗျာသူတို့အတွက်ကိုဒါမျိုးအကျမ်းဖက်တွေထောက်ပို့နေတဲ့သူထောက်ပံ့နေတဲ့သူတွေကိုဖမ်းနေခြင်းမဟုတ်ဘူးဆိုတာကိုနောင်တော်ကြီးအရှင်ဘုရားအနေနဲ့ပြီးဖို့လိုတယ်ဒီမှာရှေ့တန်းမှာဒီအကျမ်းဖက် PDF ကနော်အကျမ်းဖက် PDF ကရှေ့တန်းမှာဒီကောင်းပေါ့နော်ကျလို့လဲရခုနှစ်ချက်ချုပ်လိုက်တော့ဘာကြောင့်ချုပ်တယ်ဆိုတော့မတည်ဘူးအဲ့ဒါကိုသူကနေမှာဒီမဲ့အကိုကြီးတဲ့ဒီမှာမုံဘိုးလေးဆွတ်မအောင်ဆိုရင်မှကျွန်တော်လှန့်တောင်းတယ်နော်ရှင်ပြတီပီဒီရဲ့အကြက်ဖက်ကနော်ဒါလေးဆိုလို့ရှိရင်ရှင်ပြအများကြီးအဲ့မှာရှင်ပြတီကျင်လို့ရှိရင်ဖန်ဆီးရတူတွေဒီဒေတာတွေနဲ့ပတ်တဲ့ဟာတွေအရာတွေကိုနော်ဒီမှာဝေမန်းလေးနဲ့လွှဲခိုင်းတာတွေပေပေးပို့ပေးစရာတဲ့ဟုတ်ကဲ့ဒီမှာရလာကိုကြီးတဲ့ကေပေးကရောကိုယ်ကမရှိဘူးတဲ့ညီမလည်းမရှိဘူးတဲ့ရတဲ့ပေါကူတော်တို့ကမှန်နဲ့ထင်ဘဒုကူမှလည်းပေါ့တပ်ပတော်ပေါကူတော်တို့အကြောင်းကိုဘိုးချုပ်တိုင်းတိုင်းမှုတွေတိုင်းထက်တော့အကုန်လုံးတည်တယ်ရှင်ဗျာနော်ဘောပါမတည်ဘူးအလုံးအဲ့ကိစ္စကိုရှစ်ဆက်ပြီးတိုးလာအောင်မယ်ဆိုရင်ရှင်ဗျာကိုတပည့်တော်နာမည်နဲ့တကွာထုတ်ပေါ်လိုက်မယ်ရှင်ဗျာလုံနေတာတွေမှန်တယ်များကိုတခုချင်းတပည့်တော်ထုတ်ပေါ်လိုက်ဒီထဲမှာဘဒုတွေပါတယ်ဘဝတွေပါတယ်ဘာကြောင့်ကာပါပေးတယ်ဒီတရင်ပေးတဲ့သူကိုဒလို့တို့မွတ်စလင်ချင်းချင်းဒလို့တာဝန်တိပြည်သူတယောက်ကတရင်ပေးတဲ့အိမ်ကိုရှင်ဗျာအုံလိုက်ကျင်းလိုက်ရှင်ဗျာသောလိုလိုလူမိုက်လိုတခုလိုလိုဂျိုးလိုလိုကောင်းနေခေါ်လာရင်မအိမ်ရှိကိုလာလောင်းကျန်းတာဒါပြီးမှရှင်မဟိဟန်ပြတာတွေဆာအများကြီးနော်တခုချင်းချပြမှာနော်ဒုက္ခမရောက်စေခြင်းရှင်ပြအေးစင်းနေအေးစင်းနေလို့ပောက်ကူတော့တတိပေးနေတာကဲတော့မနတ်ဆာကအကူနေပါနော်ဘုံကြီးချင်းချင်းနော်ရှင်ပြကဒီကိစ္စနဲ့ပတ်နေခုတကံအဲ့တကံမနဲ့ရှင်ပြဆက်တခုလွင့်မြောက်နေတဲ့ဒီအကျန့်ဖက်ကိုထောက်ပံ့နေတဲ့မွန်းမာနဲ့ရှင်ပြနဲ့အဆက်အသွယ်ရှိတယ်တောင်းဝန်ရှင်ပြဒီဒီပုံဆိုင်မှုလုတ်တယ်လုတ်နေခြင်းအချင်းရှင်ဘုရားတိတမတော်အမှန်တကယ်မချစ်ဘူးဆိုတာတပြို့တည်နေပြီရှင်ဘုရားတိနာမည်ကြီးခြင်းလို့နာမည်ရခြင်းလို့ဆိုတဲ့တခုတည်းနဲ့လုတ်ဆောင်နေဆိုတာထင်ရှားနေပြီအဲ့တော့ရှင်ဘုရားကြက်ကြက်တတိထားပါလို့ပေါ့ကိုတော့ပြောခြင်းနော်ရှင်ဘုရားချစ်ဆက်ပြီးမှတိုးလာအောင်မယ်ရဲစခန်းတွေကိုရှင်ဘုရားဘာမှမရှိတဲ့အာဏာဒီမှာတူတွဲထားတဲ့အကောက်တွေနော်ရှင်ဘုရားထောက်ထားနေတယ်နော်ဒီအချမ်းဖက်ကိုထောက်ပံ့နေထောက်ပို့နေတဲ့ဟာတွေနဲ့နော်
ชื่อเสียงยี่มาเชียงพิยาดีเอาไม่เล่นสักครั้งหนูเชียงพิยาตัวพี่มาดีเด็ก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 เด
กูรอไทยเดินเราลูแม่เนาะปอกูรอลูแม่ได้ถ้าจะคุยที่ปอกูรอจะแกรู้อันชิมยาลูไปไหมที่ลูกองค์ใจมิวสิเดียมาลูกบ้านเนี่ยลูกปอกูรอไม่น่าจะแค่ไหนมาดูเบว่าเอชิโอได้ก็ลองซีทีวีมาแนะนำสากงจูบิดาเนาะกูรอจะเพื่อนที่สวัสดีบิดาเนาะอาจารย์พ่อกูเสบีมาเท่ากันอาเป้วันยันเนี่ยเอาแม่กับอาเป้เนี่ยใครเท่ากูชิ้นใหญ่ชาติใหญ่ไอ้มาเนาะปูจีเดียวกูซื้อแต่ก็ปูจีเดียวกูเชื่อไหมปูจงเนี่ยเชิงชาวบ้านฮาริเนาะมีอะไรเนาะเชื่อไหมจะได้เรื่องเชิงชาวชาวละเปรียวพงเสบีมาลูกเปรียวเปรียวอะไรยามสัตว์พี่จ๋อก็เนาะเท่าท่าชีวิตอะเนาะเท่าท่าชีวิตอะฮันเนี่ยดูว่าเท่าท่ามาใครลงเมเนี่ยประตูมาแบบฮันมุกยาตีดามียาไว้เนี่ยเด็กพี่จ๋อเลยประตูมาแต่เด็กมาบอกยาไอ้เราไอ้เลี้ยงเมียเอาเด็กพี่จ๋อพันละเนาะเด็กพี่จ๋อพันละชิมยาเอซีเซมินีชิมยาด้วยไหมเนาะถ้าอารมณ์ถ้าอุจเนี่ยจูบีมาเด็กพี่ถ้ามุจจาระอุจเนาะร้องอ่ะเล่นมาขังอยู่เนาะจะพักกูอาเป็นเนี่ยเท่าขันเลยเด็กพงยี่มาเองถ้าเป็นพงยี่มากูเล่นมาขังละเนาะเก่งเขาสิ่งที่ชอบเต้นเนาะชิมยาเราส่วนตัวเบาๆมาวะเนาะชิมยาเป็นมาคู่ชิมยาปุ่มปุ่นเลยเปล่าเลยไหมไอ้น้องมันเนี่ยชิมยาพงเจ้ามันนี่หรอชิมยาบุญนันนี่ก็เลยท่องท่านี่เนาะไอ้เนี่ยวันนี้ไปชิมยาเนี่ยมันเนี่ยเนาะชิมยาอะไรเลยที่พี่จะเอาจิมาเนาะชิมยาโอเคถ้าเราบอกมาตรงอย่างเงี้ยจีกุ้ยเสียพี่ดูไปพี่ไปเนาะมาตัวชิ้นชิ้นนี่เลยชากุ้งเนาะได้มีเปลี่ยนนี่พี่ตัวพี่มาตัวโตเล็กโอ้ตอนนี้พี่เนี่ยสุดด้วยอะไรเนาะไอ้เราอยากใครเนี่ยเอาไปเนี่ยดูบอกมาเลยแต่เราที่เจอเราสุดทั้งหลายเลยสุดอารมณ์พี่เนี่ยได้มาเนาะโอเคสะสมจีบีนะทุกเวชิสุดประมาณนี้ครับ